AIDS ရောဂါတိုက်ဖျက်ရေးကြိုးပမ်းမှုတွေကြောင့်လိင်ဆက်ဆံမှုနဲ့ပတ်သက်ပြီးလူတွေကြားပြောဆိုဆွေးနွေးတဲ့ပုံစံတွေပြောင်းလဲစေတဲ့အကြောင်းမကြသေးရင်ကတောင်အာဖရိကနိုင်ငံဒါဘန်မြို့မှာကျင်းပတဲ့ AIDS ရောဂါတိုက်ဖျက်ရေးညီလာခံတက်ရောက်သူတွေကပြောဆိုလိုက်ပါတယ်။လိင်ဆက်ဆံမှုကိစ္စတွေအကြောင်းပုတ်ပွင့်လင်းလင်းမပြောဘဲရှက်ကြောက်နေမယ်ဆိုရင်ရောဂါကာကွယ်ရေးစီရင်မှုတွေအောင်မြင်မှာမဟုတ်ဘူးဆိုပြီးယောဂါကာကွယ်ရေးလှုပ်ရှားသူတွေကပြောဆိုကြတယ်လို့ပုပ်ပွင့်လင်းလင်းပြောဆိုတဲ့အကခုံဖျော်ဖြေပွဲတွေကိုအသာပေးကျင်းပခဲ့ကြပါတယ်။ VOA သတင်းတော် Anita Power ရဲ့သတင်းဆောင်ပါကိုနက်လောင်ကတင်ပြပါလိမ့်မယ်ရှင်။အပြည်ပြည်ဆိုင်ရာ AIDS ညီလာခံကျင်းပရာတောင်အာဖရိကဒါဘန်မြို့မှာလိင်ဆက်ဆံမှုအကြောင်းတွေကိုနေရာတကာတွေ့နိုင်ပါတယ်။ AIDS ကယောဂါအကြောင်းကိုဆွေးနွေးတဲ့နေရာမှာလိင်မှုကိစ္စတွေကိုပုပ်ပွင့်လင်းလင်းနဲ့တခါတလေတစ်တစ်ခွက်ခွာပြောဆိုဖို့ဖြစ်လာပါတယ်။လင်ကိစ္စရှောင်ကြည့်ဖို့လူတွေကိုပြောတာကစန့်ကျင်ဘက်ရလာတာဖြစ်စီမှဖြစ်တယ်လို့သက်ကြွသူတွေကဆိုပါတယ်။လုံကြုံစိတ်ချပြီးတော့အန္တရာယ်ကင်းတဲ့လင်ဆက်ဆံနိုင်မယ့်အကြောင်းအရာတွေကိုဆွေးနွေးဖို့သက်ကြွသူတွေကလိုလားနေတာပါ။ HIV ရောဂါပိုးရှိနေတဲ့သက်ကြွလှုပ်ရှားသူ Julian House ကအခုလိုဆိုပါတယ်There are too many taboos around sex. လိင်နဲ့လိင်ပိုင်းဆိုင်ရာအပြုမူတွေနဲ့ပတ်သက်ပြီးဘာသာရေးလူမှုရေးအရာရှောင်ရမယ်ဆိုတဲ့ပြောဆိုမှုတွေတိတ်ကိုများပါတယ်။ HIV ပိုးဟာလိင်ကတဆင့်အဓိကကူးစက်တာဖြစ်တဲ့အတွက်လိင်ဆက်ဆံမှုအတွက်အဆက်ရပြီးနောင်လာရနေတဲ့အချက်တစ်ခုဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါမျိုးတွေကိုဖယ်ရှားမှသာကျွန်တော်တို့ဘယ်လိုလုပ်ကြမလဲ။တယောက်နဲ့တယောက်ဘယ်လိုမြင့်တာထားမလဲ။နောက်ပြီးလိင်ကိစ္စကိုအကောင်းမြင်လာအောင်ပွင့်ပွင့်လင်းလင်းပြောဆိုလုပ်ကိုင်နိုင်ကြမှာပါ။လိင်ဆက်ဆံမှုအကြောင်းပြောဆိုရတာကကတိကအောက်ဖြစ်စေနိုင်ပေမဲ့မရှိမဖြစ်လိုအပ်တယ်လို့တက်ကြွသူTazil Araman ga so bare The thing is you cannot provide HIV Lensa sambon chang pwin pwin lin lin ma pyo bae ne do HIV tadin achat lat dwe ati pinya ri phyan wei bo ma phit nai ma u tin nan takhu pe de a kha belo poun san ne so yin yoga ku sat nai mu an ne a nei song phit nai ma le dilo lensa san ne poun san a myo myo go tin nan da ri go pyo pya ya ba le Africa se jaw tat dwe te se de a dik ta yak khan ga AIDS phit de lo kula tamaka ga pyo so tha ra ba ဒါကြောင့်လဲဘေကင်းစိတ်ချရတဲ့လိင်ပညာပေးအကြောင်းငငယ်ကလေးကသင်ပေးဖို့လိုတယ်လို့တက်ကြွလှူရှားသူတူဖြစ်တဲ့မာလာတက်ဘော့ကဆိုပါတယ် Women မျိုးသားအမျိုးသမီးလူကြီးလူငယ်အားလုံးတာယာမှုလိုအပ်ကြပါတယ်။ဒါပေမဲ့ဒီတာယာမှုကိုအသက်အပိုင်းခြားအလိုက်အများစုကမဆန့်သက်ရသေးပါဘူး။တာယာမှုရဖို့အတွက်လိင်မဆက်ဆံနဲ့ဆိုတာထက်လိင်ဆက်ဆံတာကိုလည်းမတားဘဲနဲ့အန်ရီကင်းတဲ့နီလန်းတွေတာယာမှုရမယ့်နီလန်းတွေကိုရှာဖွေသင့်ပါတယ်။ဒီစကားကိုအချင်းချင်းပြောဖို့လိုမယ်လို့ကြွန့်ကျင်သူတွေကပြောပါရယ်ပျော်စရာကောင်းပြီးလုံခြုံစိတ်ချရတဲ့လိန်ဆက်ဆံခြင်းက AIDS တိုက်ဖျက်ရေးမှာအရေးပါတဲ့ကဏ္ဍအဖြစ်ရှိနေပါရယ်ရှင်